နိုင်ငံများမှာဘယ်လိုပဲစူပါဟီးရိုးဖြစ်ဖြစ်ကွင်းနေထူနိုင်ကမြန်မာနိုင်ငံစူပါဟီးရိုးဟုတ်တာဟုတ်တာကိုရီမင်းသမီးတွေကတော့အမလေးတွားပို့တာတော့ရင်းနှံချောင်းရင်းနှံချောင်းကြီးမကလို့ဘကူကြီးပဲဖြစ်ရောချိုးလေးဝမ်းဝမ်းဝမ်းကိုပါလားဝမ်းဝမ်းဝမ်းကက်စီရလည်းနေသေးရင်းတယ်မူလေးကျွေးရေတမှုနဲ့ရေတမှုနဲ့ရေချူတာလေပါမဲ့ပါဆိုလို့ဟုတ်တယ်စိတ်ကောက်လို့ကောက်မှန်းတော့မသိတာပါသူ့သူ့သိရအမအသိရသူကစိတ်ကောက်ဘူးသူပြင်းနေရတယ်နခါနခါထောင်းအကူကောက်တတ်တယ်သူကအတွင်းကောက်ဟိုအမတော်ဆောင်အမတော်မအပြိုတော့ဖိထူးရစီရတချို့ကားရင်လေအကူတော့မလို့သူကမလို့ဘူးရှေ့ရဒုတ်ပြီးဓာပြီးပါတယ်ဆိုတော့အစွမ်းနေရကျမဒါအဆုံးမိနိုင်မလားဆိုတာစမ်းကြည့်ကြရပေါ့အကူကစိတ်ကောက်တယ်ဟုတ်တယ်အဲ့လိုမျိုးတော့မရှိပါဘူးပြောပြောဘာမှသူသူ့သူ့သူ့ရဲ့ညီမရင်းဆိုကိုယ်ယူပဲရှိတယ်လို့ပြောသူ့ကြောင့်ကိုယ်ယူမဖော်ဘူးသူမှဖော်မှလည်းမရှိဘူးသူ့မမရဘောပါအဲ့ဒါတကယ်ဟာကိုယူအမတ်တရပါတော့ဘာလို့ဆိုတော့အဲ့ရင်းနှံချောင်းသွားအချိန်မှာရင်းနှံချောင်းကကြတော့ညီမတို့နေလဲပူတယ်နောက်ပြီးရင်အဲ့ရောက်သွားပြီဆိုရင်ကွာအဲ့ရေလာမသိဘူးအသားအယံမဲ့လေအမှန်ကြောင့်ညီမတို့ကလည်းနေပူတယ်မှာပဲတကယ် fighting ထုတ်ရဆိုညီမတို့ကအသားမဲ့ကွာအဲ့အချိန်မှာအကူကသူ့ရေချိုးသူ့ရေချိုးဝင်သွားပြီဆိုညီမတို့ကစောင့်ရတာဒါပေမဲ့အဲ့သူ့ရေချိုးရေအဲ့တိတ်ရေချိုးတန်တိတ်မကြအောင်ဟိုပုံမှန်ဆိုကွာအုတ်ကန်မှာဘွားဘွားဘွားအဲ့လိုချိုးတာအကူကကြာသူကရေချိုးတာတိတ်ရေချိုးတန်တိတ်မကြအောင်အကူရေချိုးဘယ်လိုချိုးလဲမချောင်းချောင်းမချောင်းလေသူကရေတက်ရေတက်မှုနဲ့ချိုးတာမလီကိုရီးယားအကိုရီးယားကိုရီးမင်းသမီးတွေကတော့အမလေးတွားပို့တာတွားရင်းနှံချောင်းရင်းနှံချောင်းကြီးမကလို့ဘကူကြီးပဲဖြစ်ရောချိုးလေဝမ်းဝမ်းဝမ်းတူကြတယ်မရေတက်ဘူးဟုတ်တယ်ချိုးပါလားဝမ်းဝမ်းဝမ်းကက်စီရလည်းနေသေးရေတက်မှုလေချိုးရေတက်မှုနဲ့ရေတက်မှုနဲ့ရေချိုးတာလေကြည့်အောင်ဘိုးတော့ဒီတော့ဘူးရေတက်ဘူးကြီးလေရေတက်ဘူးကြီးနဲ့ကိုယ်ကလည်းလူရေးတမ်းဘူးနဲ့ချူလို့ရှင်ဆက်ပြီးတော့ကုန်မန်းပြီအောင်ရမှာမဟုတ်ဘူးကွာကိုယ်ကဘာဘွားဘွားနဲ့ရေချိုးရမှာဘာလို့အသားမဲ့မှာဆိုလို့ဟုတ်တယ်ချူပါတူနော်အစကလည်းတူတူနော်ဟုတ်တယ်သူ့အသားမဲ့မှာဆိုလို့ရေးတမ်းဘူးနဲ့ချူတာရေးတမ်းနဲ့ရေးချူတာဟုတ်သူကအသားကြီးလည်းထိတ်သိရနေမှာပါတယ်ပေါ့ဟုတ်ပြီးလို့ရှင်အကိုရဲ့ရှူတင်တမင်းနဲ့မှာစလို့အကောင်းဆုံးကပါလေဟွာလေတိတ်ဆွရမြူဒီကျမပါမဖြစ်တဲ့ဟုတ်တယ်မြူဒီကျော်မြူဒီကျော်ရဲ့နောက်ပြီးရင်အဲ့ဟွာလေမြူဒီကျော်ပိတ်ပိတ်ဆွဲလားမိုင်းဟင်းရဲမှာတဲ့ဟာလေရှင်နေကြောင်းအဲပိတ်ဆွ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 ဲမြို့ရှင်လေသူအမြဲကြော်ကြော်ကျွင်ငါငါချောက်ကျော်ဘယ်လိုရပါမို့သူအမြဲကျွင်းနေငုပ်သီးစားတော့နေငါချောက်ဒါပေမဲ့အကူကလေအကူလဲတကယ်ဟိုပါဗောတကယ်စိတ်ထားဖြူစင်တယ်ဘာလို့ဆိုတော့လေအဲ့တကယ်မောင်နှမတွေလိုပဲဘလောက်တိမောင်နှမတွေဆိုဥမာညီမတို့ကရင်းနှံချောင်းကိုကားရိုက်ပြီဆိုရင်သူကတကားတယ်အဲ့လိုရိုက်ကမောင်ဥမာ၄ကား6ကားအဲ့လိုဆိုလားနဲ့ချီပြီးနေရတာဗောကိုမပါတဲ့ကားတွေဆိုရင်လေကိုကပြန်လို့မရဘူးအဲ့အကူအိမ်မှာပဲနေဗောနော်အဲ့လိုမျိုးကျန်တဲ့ကားရိုက်ဗောကိုပါတဲ့ကားတွေဆိုအဲ့လိုမျိုးတောက်လျှောက်တက်ရတာဆိုလေတခါတလေကြာရင်ကိုကလည်းပြင်းတာဗောအခါကျန်သူကလေအဲ့သူတို့ရင်းနှံချောင်းမှာပွဲရှိပြီဆိုရင်နော်သူတော့မစင်ဘူးအပွဲကိုလေကားပေါ်ကုန်တက်အလိုက်ပို့ပေးတာအဲ့လိုမျိုးဟိုကိုမောင်နှမတွေလိုပဲအဲ့သူအိမ်သွားရင်လည်းအာဟိုအကုမိန်းမဆိုရင်လည်းလေအဲ့လိုသူကိုယ်တိုင်ချက်ပေးတယ်အဲ့လိုဟိုအုံနှုတ်ခောက်ဆွဲလို့ဘာလို့ဆိုလဲအဲ့လိုအရင်တော့ဆိုတော့အမြဲတမ်းရောက်ဖြစ်တယ်အခုနောက်ပိုင်းကတော့မရောက်ဖြစ်တော့တာဟုတ်ဟိုအဲ့လိုတော့ဟိုဟာသူနဲ့ကိုယ်နေနဲ့ချော့ရဲဘာညာဟိုစိတ်ကောက်လို့ကောက်မှန်းတော့မသိတာပါသူ့သူ့သိရအမအသိရသူကစိတ်ကောက်ဘူးသူပြင်းနေရတယ်နှခါနှခါထောင်းအကူကကောက်တတ်တယ်ตัวอะตวินกาตู้กောက်เดตูเนกูเนตะตันหาเลคินหาเดตะตันเลเนอูเลตู้กูเนไคเกเดกาบองเลมะเนอูเลตู้จองกูอะคีซิตวินญาตีเดอะมาเนไอดามะจากินโนอะเลตีเดจองซงตีเดจองซงตีอะมองนูมาตะเกตูเลกูจองตูเลตูจองตีเอเมโกนตัดเดอะรอมะตีอยู่ตะมะกูเนมินทมิจองลอกซูเนมินนาซงมองนอซงมองนอအမဟုတ်အကူအဟိုပေါ့လူမျိုးလုံးကတော့အရန်စုံနေပေါ့နော်အဲအင်းအောင်ကြပြီးတော့ကိုရင်းနဲ့ဟိုမသိတော့ဘူး
ตีเยเพียงหูนี่จောက်ตะเลยนอกตานอกกุยเนาะเอ๊ะอ๋อย่าบ่ญาติไหนไงญาติมาบะละบะสุบาฮีโรผิดๆกุ้ยนี่ทุเรียนอ่ะญาติไหนไงสุบาฮีโรหอดๆๆบ่บาพี่ๆญาติรู้ดิอนุปัญญาโลกมาจ้ะรอเนเน่เลยโหบ่ดิ producer ฤดาบ่เนาะปะสันตาเนาะลုံๆลောက်ๆทุบไปနိုင်มั้ยส่วนเนาะตะเกก้าๆนี่ย้ายๆถั่วနိုင်เนี่ยบ่เนาะญาติรู้อะกว่าจ้ะรอเป้ได้บาจับบ่มามูดีပြီးတော့ဒါအဆင်ပြေအောင်ฉပြတာဖြစ်တဲ့အတွက်ကြောင့်အဲ့လို โอ้ล้วยเฉ็ดเดียวเราย้ายสิล่ะบ่เนาะเอ้บ่อธิกก็တော့ဒါပါပဲโหမိအောင်မย้ายနိုင်ဘူးတော့မဟုတ်ย้ายနိုင်တယ်ဒါပေမဲ့အဲ့ဒီရဲ့ကုံကြားစရိတ်ဘာချက်ကအရန်များတယ်အဲ့ဒါကုံကြားတာအားလုံးကအကုံကြားခံနိုင်တယ်ဒါပေမဲ့ပြန်ရတဲ့အခါကျရင်ပြီးတော့မြန်မာနိုင်ငံကလေမြန်မာနိုင်ငံကလေမအားတို့ဒီမှာဘာဖြစ်ပြသွားရလဲဆိုအရင်ခေတ်ကလုံးဝသုံးဆုံးမျိုးအောင်ရုပ်ရှင်ကြီးပြတ်သွား
ไอ้หลูမျိုးหลูยาญาတော့လीကိုအโจစီဘာပဲကိုကြည့်တာญาတော့လीလူအကုန်ရုပ်ရှင်တွေပါအကုန်ပြတ်သွားတော့ဟုတ်တယ်ဟုတ်တယ်ไอ้ခိုးကူကတော်တော်ကြီးကြောင်တအားဆိုးอ่ะไอ้ခိုးကူတွေကြောင်လဲ ပေါ့ပေါ့တော့သူတင်းနန်းနေပြန်ဖွင့်ပါလေဟိုနန်းနန်းလေးလဲသူအပြင်းလေးထူးပြီးတော့အိမ်မာနေရများတော့နန်းနန်းလေးဝိတက်လာအဝိတန်ချာအခုအသက်ကငယ်သေးတယ်လေကိုယ်စုံ40ကျော်ကြီးသူဆိုရင်ငယ်သေးတော့အများကြီးထွက်လို့အရန်ကိုလုံးကိုပေါ့ဟုတ်လားဟိုအမားတော့ဆောင်အမားတော်မဟုတ်အပြိုလုံးကဖိနှုတ်ရရသေးတယ်တချို့ကားရင်လေအဲ့ကိုရမလို့သူကမလို့ဘူးသူကစိုက်ပြေးခိုက်ပြီးခါသိရင်ကြည့်အဲ့လိုမျိုးတော့တ
ညာမမိဘူးမလီအဲဟာအားလုံးပြုမနေနေပဲသူဟိုဟာအဲ့တော့ကသူနဲ့စားရတော့ရိုက်ကြည့်ရလို့တော့ရိုက်တော့ပုတ်တယ်အဖင်တူရောပြီးတော့မရအရန်မနာလို့ဖြစ်တာသူဖင်တူဝေးရတဲ့ခါကျတော့ကို့ကိုလည်းသူဖင်တူလို့ထင်ပြီးတော့လလဆွဆွစိတ်နေအတူလားအစ်စ်လားဆိုလေအဲ့ကားရိုက်ပြီးဆိုနှစ်ယောက်ဒီလိုစုံတာနဲ့အနောက်ကနေလို့စိတ်ဆိုဘုတ်သူကြောင့်ဖင်တူမွေးတော့ဘူးပါလူရှိသူကြီးမလိုက်ဘုတ်အဲ့ဘဘုတ်ဆိုအဲ့ဒါဖြစ်သွားတာကိုနေတူနေနေပါလေအကိုအကိုအကိုဘဘဘဘဟိုအနောက်ကဟာကြီးကလေဟိုဖင်တူဝတ်တာအာတိတာလားမတိတာဟိုသူ့တာဖင်တူကြီးစုံလေးဟိုအချက်ကြီးပါတယ်လေအာကိုကိုဟိုဖင်တူဝတ်တာတိတာလားအာမိဘနေကလေအေးမတိတာမတိတာတော့တော့အဲမတိတာဆိုကိုကိုကိုပြီးတဲ့ရှိရှိလဲညာအာရှေ့ဆက်ပြီးဘာရလာမလဲဆိုတော့အာရောဘာလုံးမလဲညီမနေဟာတူတူဟိုစကားတွေရိုက်သွားမယ်ငါကအမဟိုအသက်ကြီးလာတော့အများကြီးတော့မလုံနိုင်တော့ဘူးဟိုပေါ့နော်ဒီအမေကန်းလေးတွေညီမလေးနဲ့အမေကန်းဆိုလဲအမေကန်းလေးတွေပဲရိုက်ပေးမယ်ဒီတားလေးယောက်လေးရှိရယ်ပေါ့နော်ဒီ public ကအဖွဲ့ကကလေးတွေအဲ့ကလေးတွေအတွက်ဟိုနည်းနည်းပပကိုပါရယ်စုံလေးနဲ့ပေါ့နော်အဲ့လိုမျိုးလေးရိုက်ပေးသွားမယ်ဟာလေးရှိတယ်အမျိုးသားကတော့သူဆက်ပြီးတော့ဒီ public ကကိုအများကြီးလုပ်သွားမယ်ပေါ့နော်ညီမလေးနဲ့ကားရိုက်တယ်လည်းအများကြီးလုပ်ထားတယ်နော်ဟုတ်ကဲ့